င်္ဂလာပါအားလုံးမင်္ဂလာပါတူတူ channel နေပြန်နေကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ကျမမျှဝေမဲ့သင်ခန်းစာကတော့ Adobe PageMaker7.0 မှာပေါ့နော်ပေါ့ချာရိုက်တဲ့နေအကြောင်းကိုဒီနေ့သင်ခန်းမှာမျှဝေသွားမှာဖြစ်ပါတယ်အဒီဟာလေးမရှိပြမီကျမနောက်သင်မဲ့သင်တန်းသင်တွေတွေကိုလည်းဆက်လေ့လာရအတွက်ကျမ page တွေကို subscribe နှိခဲ့ပါနော်ပထမအဆုံးပေါ့ချာရိုက်တဲ့နေအကြောင်းကိုကျွန်မရှင်းပြသွားမှာဖြစ်ပါတယ်။ပေါ့ချာက PageMaker7.0 မှာပေါ့နော်။ပေါ့ချာလေးလည်းရဲလို့ရတယ်သိလား။အဲ့ဒီဟာကြောင့်ကိုဒီနေ့တည်တန်းမှာတည်ပြသွားမှာဖြစ်ပါတယ်။တည်တန်းလေးစားလိုက်ရအောင်နော်။ပထမအဆုံး Adobe PageMaker လေးကိုတစ်ချက်ဖွင့်လိုက်ပါ။အဲ့ဒါ Adobe PageMaker7.0 ကိုဖွင့်လိုက်တာနဲ့ပထမအဆုံးတစ်ချက်က Basic Archie ရမှာဖြစ်ပါတယ်။ကျွန်မတို့ကပထမအဆုံးA4 မှာရဲမှာပေါ့နော်အဲ့ဒါကြောင့် file လေးကိုတစ်ချက်သွားလိုက်ပါ file ကနေပြီးတော့ new မှာ paper size မှာ A4 လေးတစ်ချက်ရွေးမယ် option ထဲမှာချမှတ်ဖြုတ်မယ်တောင်းနေပဲရဲမှာပေါ့နော်A4 နဲ့မရဘူးဒီ sorry ဒီကေကိုလေးချိုးခွဲပြီးတော့ပေါ့ချာလေးလုံးမှာပေါ့နော်အဲ့ဆို paper size မှာကဒီကေလေးတစ်ချက်ရွေးမယ်နော်left လေး top လေးမှာအကိုလို0.5 ပဲပတ်လည်မယ်ထားနိုင်မှာပေါ့နော် 0.3 လောက်ထားနိုင်မယ်နော် 0.3โอเคเลยโอเคเจนี่เลยป่ะโอเคเอ้อล่ะก็บาแล้วสรแล้วดีเกเยสายแย่ป่ะเนาะดีเกสายแย่จมารัวเบสอาฉีทาดาป่ะเนาะโอเคไอ้ที่ห่านี่จลาตันเนี่ยจมารัวบาลงมั้ยเลยสรตูรู้โห4กั่วสัตว์อ่ะป่ะเนาะไซบล็อกมา4กั่วสัตว์เลยป่ะเนาะไอ้ที่ห่านี่จมารัวฉีเล่นมาป่ะเนาะ4กั่วที่บาได้ทํามาชินเนี่ยดิมาตูนี่เนี่ยป่ะเนาะฉีเล่นมั้ยไอ้ที่ห่านี่โอเคไอ้ห่า4กั่วสัตว์เยล่ะป่ะเนาะโอเคဒါတစ်ခွဲတစ်ခွဲသွားမှာပေါ့နော်ဒါဒါနဲ့ဟာနှစ်ခွဲဆိုရင်ဖြတ်လို့မရဘူးဖြတ်ဆလို့သေးတဲ့အတွက်ဒီဟာဆရာကြီးနေတယ်နည်းနည်းငယ်နေမယ်ငယ်ချနေမှာပေါ့နော်အဲ့ဒါကိုရဲ့လီရဲ့ထဲမှာလေးချူလေးဆက်အောင်ပေါ့နော်ကတုစီကတုပြနေပေါ့နော်โอเคအဲ့ဒီဟာတော့ဆိုရင်တော့ဟိုဖြတ်ဆရသွားပြီပေါ့နော်ဒါမင်းနည်းနည်းကြီးလိုက်โอเคအဲ့ဒီအားဆိုဆေးပြေးပြီအောက်ကအရှယ်လေးကြည့်မှာပေါ့နော်အရှယ်လေးကိုလည်းတစ်ချက်ကျွန်တော်တို့ကြည့်မယ်အရှယ်ကလည်းလို့သေးတယ်အဲ့ဒါဆိုတစ်ချက်ဆွဲခြင်းနော်အဲ့ဒါဥစချက်ဘယ်နှခုဝင်နေပေါ့နော်โอเคအဲ့ဒီလားဆိုတော့ဆင်ပြေးပြီအဲ့ဒါလေးချိုးโอเคไอ้ที่กั่วเลโอ้อะยินนมูนาลงไล่มั้ยพี่รอที่ถ้ามาสายเย็นมั้ยโอเคไอ้ที่หาเนี่ยจมารัวเลชูชูมาปอนเนาะไอ้ที่หาถ้ามาสาเลย้ายมั้ยปฐมาอุซสายเย็นอ่ะด้วยไอ้ที่บาเลแท้มาตีเลโอ้ตะเฉยยีฟรีชามาปอนเนาะสายเย็นอ่ะด้วยคัสเตอร์ชะไปแล้วฟรียินชายามาဖြစ်ပါတယ်มาคัสเตอร์ตะเฉยชาคีย์บอร์ดมอสซอรี่มอสมาดับเบิ้ลเกโอ้ตะเฉยหนีပြီးတော့ဖိဆက်တာปอนเนาะပြီးတော့လွှာလိုက်ฟอกยีอ่ะด้วยคีย์บอร์ดมาคอนโทรลดีเนาะไอ้ที่หามาวินดิสเซอร์ชาเนี่ยย้ายมาปอนเนาะပြီးမှအကူလို့ပြီးမှ4လေးကိုရေးပေါ့နော်ဝင်ရစချာနဲ့ site လေးလည်းပြီးမှအကူလို့ရေးမယ်ပေါ့နော် okay ဒီဟာမှာကျမတို့ကပထမဦးဆုံးရေးဆွဲလေးပေါ့ပေါ့ချာလေးပေါ့နော် okay နောက်တစ်ခုကနောက်တစ်ခုဆိုရင်အဲ့ဒီဟာမှာ copy ကူးလိုက်ပေါ့နော် photo c နဲ့ရောက်တော့ပြီအတချင်โอเคโอเคအဲ့ဒါအကျန်းပေါ့နော်ပြီးမှအကိုလို့ချောလုံးမယ်ဖော်လေးရွေးမယ်ဆိုက်လေးရေးမယ်လီတင်လေးပြန်ချမယ်ပေါ့နော်โอเคပထမဦးဆုံးတစ်စက်အဲ့ဒီဟာပြီးပြီပြီးတော့နောက်တစ်ခုအောင်းမဆွဲမယ်ပေါ့ချာလေးနော်ပေါ့ချာလေးမှာဒီပေါ့ချာလေးကိုမြင်းချောင်းလေးတားမှာဆိုတော့ဒီနဘေးမှာရှိတဲ့ဘားလေးထဲမှာပေါ့နော်ဒီမှာအဆောင်းလိုက်တဲ့ဆွဲလို့ရတယ်ဒါကပြတ်ထားတာပေါ့နော်အလျားလိုက်တောင်းလိုက်အဲ့ဒီလိုဆွဲလို့ရတာပေါ့နော်โอเคကျမတို့ကမြင်းချောင်းလေးဆွဲမှာတွေ့ကြောင်းမြင်းချောင်းလေးကိုဒီလိုဆွဲလိုက်မယ်နော်ရှစ်လေးကိုဖြည့်ဆွဲရတော့ပို့ပြီးတော့ဆင်ပြေတယ်သိလားရှစ်လေးကိုဖြည့်ဆွဲကွက်တကွက်လည်းဒီလိုပဲဆွဲမယ်နော်နောက်တစ်ခုကအလျာအမရှယ်လိုက်ဆွဲမှာပေါ့နော်ရှယ်လိုက်ဒီအဒီဟာမှာနှစ်ပိုက်ပိုင်းမယ်
Okay. And I'll quite leave you, Pimica Tama, Saint Pierre Edilu Swello Yadda Dilla, quite leave you, Golo, the Lo Swello Yadda Dilla, not as it. The Coopian swimming, or not to put a quedge at the day. She leave a piece of it, or Pobido, me piled up on our shimmer seven at Dilu say the new pinima, or not she leave a pivot or sway. No, she leave a pivot or sway. Okay, edit my side yellow yellow dealer. Side yellow free, free, free shin and madua, side yellow yamatilla, side yellow judgment and a beam of free little lemma, bono, do ye and a beam of free little lemma, keep them up for 30, go ye me hardy bono. Okay, edit my free little bono, edit free little, you select free little cello layer there. เงยโลเลยอ่ะเนาะอันนี้หามาตีดิโอตะเช็ดเปลี่ยนเปียงคีย์บอร์ดมาคอนโทรลเอนี่เซเลสโคคอนโทรลเอเนาะกูรู้ไปคอนโทรลชิสซีเอ่ออันนี้ฟรีดิโอดีแท้อยู่ไล่เอ่อกูชะจะดิโลชะโลยะได้ดีล่ะฟรีดิเนี่ยส่วนนี้โอเคนอกจากฟรีโอแท็กกูมาส่วนอันนี้ฟรีดิโอคีย์บอร์ดมาคอนโทรลออเตอร์พี่ไปแล้วดิโลแท้ส่วนอันนี้ฟรีคอปปี้ขึ้นตัวละบ่เนาะเนี่ยสายแยกไม่ได้ส่วนอันนี้ฟรีดิโอสวยเฉยเลย Depend a pair of chili and determine fleet in a thought. Hello, yet upon no. Not at the flea copy, go mess, so you keep them a go to Otafi, we don't go look at that frame at us, no. Okay, meali meal, be a video, you play the other chair. That freshing liver, no, go look at the little yard. เนี่ยถ้ากูไม่ได้กดออเดอร์พี่พี่รอซวยเนาะพี่รอสกัสตาร์เลยเปลี่ยนมั้ยพี่รอเปลี่ยนมั้ยเลยเปลี่ยนมั้ยไอ้ฟรีดิโอเดี๋ยวมาเต็มเนาะเนี่ยอันนี้ตัวเนาะกี่บ่มากดออเดอร์พี่เปลี่ยนซวยมั้ยใส่เนี่ยเลยสวยไอ้ฟรีดิโอเซตโทเลยป่ะเนาะ เนี่ยลีเปียวอีกแล้วดิฟรีเอ้าฟรีชินเนี่ยป่ะเนาะกูฟรีชินเนี่ยสุกูเจ็ดตัวเลยสวยวีโลโลโลยาได้ดีล่ะพี่มาโกโลพี่ดาเนี่ยกูโลเลยป่ะเนาะไอ้ฟรีเลวตะฟรีโลโลเลยป่ะกูเลยดาวกูซ่าเมียได้สุฟรีโอเซตโนฟรีโอเซตไม่ถูกกูโลซ่าโลเลยอ่ะเจ็ดนี่มาดีล่ะ And as we say, yellow baby, so yeah, Balu Yamazo for you, my bono, Dika, near Lily, go for Lily, Piauli, Majamado, no, for Lily, Piaume, Lily, Lichi, my bono, okay, Eddie Apoa, Lily, Jamado, for Lily, Piaume, Sidey, Jimmy, bono, Mary, then Sidey, Jimmy. โอเคพอทุตีเนาะโอเคอันนั้นพี่ๆส่วนใส่อย่างไงนี่จมารู้ใส่เลยโหจี้มาปอนเนาะกดทุตีเดิมมาดิมาใส่เลยเดิมมาใส่เลยโหจี้เลยมั้ยก็หลอกที่ตามมาเลยเสร็จๆส่วนเนี่ยก็ใส่หลอกตามเลยเนาะก็ใส่หลอกตามเลยตัวใส่จี้ลาๆเนี่ยลีดินเนี่ยอกูโลอจีนตัวล่ะปอนเนาะอันนั้นส่วนลีดินนี้ก็เปลี่ยนฉิมไปพี่เนาะ
ไซจิลาดาเนี่ยอกูโลเปียวซ้อนแล้วปะเนาะเออกูโกคัสตอมไล่ฉะพี่တော့อกูโลเปลี่ยนนี่มั้ยเนาะถ้าเราเบสเปรย์นี่เปลี่ยนตัวเนาะโอเคไอ้นี่ห่าพี่ลีดินนี่ฉะมั้ยตัวไซจิลาดาเนี่ยอกูโลไซเลยอกูโลอ่ะอ๋อเปลี่ยนซ้อนแล้วสรุปลีดินนี่ฉะมั้ยเนาะลีดินฉะแล้วตะกี้พวกมันคอนโทรลดีเว้ยเปลี่ยนนี่ไอ้นี่ห่ามันลีดินนี่มาดิมาจิ 那是都那是些老汤嘞，啥也都要啊，不咯？那啥时候啥里头也都先别做一包咯。OK，比如阿里哈里先别做那只只裤裆嘛，阿里嘛他喏，嗯，没切到不咯？阿里哈里别切嘛，阿里哈里玻璃的切点来呗。放么鱼肉，放么鱼肉不咯？那如果不要切嘞，不要弄呀啦不咯？OK，阿里哈里咯，放鱼嘞嘛对啦，阿里哈椰子的切嘞，所以喏，放里椰子嘛，给不嘛搞出地不咯？ ပြီးတော့ဘိုးလေးတင်လိုက်ဘူးတင်ကြမလို့ပါဘူးဘိုးလေးတင်လိုက်မယ်နော်ရေးကြည့်တဲ့ချက်ဆိုဘိုးတင်ရအတွက်ကြီးပူမှာပါတယ်ကော်ထိုးရှစ်ဘီအဲကော်ထိုးရှစ်ဘီဆိုဘိုးလေးပေါ့နော်โอเคအဲ့ဒီအောက်ကလည်းကော်ထိုးရှစ်ဘီဒီမှာကြည့်ဒီနေလေးကတော့တော့ကျင်းနေတယ်နော်အဲ့ဒီဟာဆိုအောက်ပြန်ဆွဲချမယ်ဒီဟာလေးဒီဇေယျအောက်ကလေးကိုပေါက်လက်ခဏနဲ့ချဲ့ပြီးတော့ကြည့်ပြီးတော့ဇေယျလေး
caster လေးကိုလိုချင်တဲ့ caster လေးကိုလိုချင်ရင်ဘာဖြစ်ရမလဲဆိုကီးဘုတ်မှာ control လေးဖြည့်ပြီးတော့လိုက်ဆွဲသေးလားအဲကိုလိုချင်တဲ့ caster လေးဖြစ်တာနဲ့ညာလေးနဲ့ဆင်းမယ်နော်ဒီအမျိုး control လေးနဲ့ဖြည့်ထားတာထပ်ဆွဲမယ်ဆိုရှစ်လေးကိုနှိပ်ပြီးတော့ကီးဘုတ်မှာရှစ်လေးကိုနှိပ်ပြီးတော့ဆွဲတော့ okay လေးစားလေးအောင်ချလိုက်ရပြီအဲ့ဒီဟာလည်းရေးကြည့်တဲ့ main point ရေးကြည့်တဲ့စာဆိုကျွန်တော်ဖောက်ပြောင်းလိုက်မယ်နော်ပြီးတော့ဆိုင်လေးနဲ့နဲ့กินမယ်ဘူလေးတစ်ချက်တင်မယ်နော်โอเคအဲ့ဒီဟာဆိုရင်စင်ပြေတော့ရေပေါ့နော်ကြီးလိုက်တာနဲ့ဘယ်နေပဲဟာဆက်လက်ရေးကြည့်တယ်အဲ့ဒီဟာလေးကိုကြီးလို့ရပြီပေါ့နော်โอเคဒါဟောက်ချာလေးပေါ့နော်ပြီးတာနဲ့ကျွန်မတို့ကဖောက်ဆဖောက်ဆလေးအပေါ်မှာတကယ်လို့ကိုဖောက်ဆကိုမထားဘဲနဲ့ကိုယ်တိုင်ဖောက်လို့ရတယ်ဆိုတော့ဖောက်ပေါ့နော်တချို့တွေဆိုရင်လည်းဟိုအကိုလို့ချိန်မိအောင်ဆိုပြီးတော့ဖောက်ဆက်လေးကိုဒီပုံမှာကတ်စတာလေးထပ်ပြီးတော့ဖောက်ဆက်လေးလုပ်လို့ရတယ်เนาะအဲ့ဒါကျွန်မတို့မလုပ်တော့ဘူးအဒီဟာမှာကျွန်မတို့ကဒီနဘေးရဘောင်ကိုမယူဘူးဘောင်လေးကို delete နဲ့ဖြစ်မယ်အဲ့ဒီတကွဲပဲယူမယ်เนาะအဲ့ဒီဟာလေးအကိုလို့ flare တစ် flare တစ် flare တစ် flare စီဖြစ်နေတယ်เนาะအဲ့ဒီ flare လေးအကိုလို့ကို group လို့ရအတွက်နဘေးမှာမြှားမဲလေးရှိနေတဲ့အချိန်မှာ mouse လေးကို mouse ဝါရှင်နဲ့ table key ကိုနှိပ်ပြီးတော့ဆွဲနောက်ဒီလိုနော်ဆွဲဆွဲဆွဲပြီးတော့ဒီမှာGroup တွေအကိုလို free တွေအကိုလို mini နေပြီပေါ့နော်အဲ့ဒီချိန်မှာ keyboard မှာ control g လို့တစ်ချက်နေလဲအဲ့ဒါ group လို့တာပေါ့နော် okay group လို့ပြီးရေနံပါတ်ဘေးကို control alter ဖြစ်ပြီးတော့ကုလို့ရပြီ okay အဲ့ဒီဟာလေးညီညီလေးထားမယ်နော်နှစ်ခုလေးတစ်ခုလေးကိုညီရကိုသိချင်ရအတွက်ဘယ်လိုလုပ်ရမလဲဆိုအပေါ်မှာရှိနေတဲ့ ruler မြားအဖြူရော်လေးဖြစ်နေတဲ့ချိန်မှာအဲ့ဒီ ruler ပုံမှာနှိပ်ပြီးတော့ဒီမှာဆွဲချအပြာရော်လေးမြင်းမြင်တယ်နော် okay အဲ့ဒီဟာဆိုကိုရက်စာ dependent တစ်ဖက်ကညီရက်လာပေါ့နော်ဒီလိုခြေဒီလား okay ဒီမှာဒီဟာညီရက်အတွက်ဒါဆိုနည်းနည်းလုံနေသေးတဲ့အပေါ်တက်လိုက်မြားလေးနဲ့ okay အဲ့ဒီဟာဆိုရင်ညီသွားပြီနောက်တစ်ခုအဟာလေးကိုကျွန်မတို့က copy ပြန်ကုမယ်ဆိုရင်အဲ့ဒီဟာနှစ်ခုလေးကို shift လေးဖြည့်ပြီးတော့ select ပေးသေးလားနှစ်ခုလိုယူမှာတွေ့ကြောက်နော်ဟုတ်လားshift လေးကိုဖြည့်တာဒါလည်းယူမယ်ဒါလည်းယူမယ်ဆိုနှစ်ခုလိုယူမယ် shift လေးကိုဖြည့်ပြီးတော့ keyboard မှာ control alter ကိုဖြည့်ပြီးတော့ဆွဲချနော်ဒါဖြတ်စားနဲ့ဖောက်စားနဲ့ရှိဦးမယ်နော်အဲ့ဒီဟာတွေချန်ထားတာကျွန်တော်တို့အပေါ်မှာလည်းအဲ့ဒီလိုပဲနော် okay အဲ့ဒီဟာဆိုရင်ဘာလဲပေါ်ချာရိုက်တယ်မျိုးပေါ့နော်အဲ့ဒါပေမီကဖိုင်ထဲမှာပေါ်ချာရိုက်နေလေးဖြစ်ပါတယ်ကျွန်မရဲ့တင်တန်းလေးကိုစာနေဆိုထိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်အားလုံးအဆင်ပြေကြပါစေရှင်အားလုံးကျမ်းမှချမ်းသာကြပါစေရှင် bye bye နောက်တင်တန်းမှာပြန်ဆိုကြမယ်နော် bye bye